ဒီဖြစ်ကျွန်တော်တို့တော်လိုက်အချိန်အကောင်းလာခဲ့အချိန်ကာလတစ်ခုလည်းဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့တွေးသွားလို့မရပါဘူးကျွန်တော်တို့တွေးသွားမှာဆိုရင်ကျွန်တော်တို့ရှောင်းနေသွားလိမ့်မယ်ဒါကြောင့်ကျွန်တော်တို့ပြည်သူလူထုမြေမြတ်မှတ်ထားဖို့လိုပါတယ်ပြီးတော့ဒီနေ့ဒီအချိန်ဒီကာလတော်လိုက်အတွက်အရေးပါတဲ့အချိန်ကာလတစ်ခုလည်းဖြစ်တယ်ဒီစင်ပါရဆက်လေးရဲ့မှာကျင်းပမဲ့ကုလသမဂ
ကျွန်တော်တို့နီလံမျိုးမျိုးပုံတံတန်းမျိုးမျိုးနဲ့ကျွန်တော်တို့ပုံဖော်ရမယ်အချိန်ကာလတခုလည်းဖြစ်ပါတယ်။ဒါကြောင့်မလို့စစ်ကောင်စီရဲ့ energy ဆိုရကိုထောက်ခံကြောင်းကမ်ပိန်းတွေကိုကျွန်တော်တို့ဆက်လက်ဖော်ဆောင်ကြပြီးတဲ့အခါမှာတော်လိုင်းရဲ့အခမ်းကဏ္ဍတွေမှာတိကျပို့ပြီးတော့ပူးပေါင်းပါဝင်ကြလို့ပြောကြရင်လည်းကျွန်တော်ညီကုန်းချုပ်ပါတယ်။ Energy is so young, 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 so young